ကြည့်ရှုအားပေးနေကြတဲ့ခရိုင်ပရိသတ်တီအားလုံးပဲမင်္ဂလာပါရှင်။ Update မြန်မာ Channel ကနေပြီးတော့ကြည့်ရှုသူပရိသတ်တီအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ပရိသတ်များရှင်ဒီနေ့မှာကျွန်တော်တို့ Channel ကနေပရိသတ်တီကိုတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အနောက်ကမ္ဘာသို့ဗုဒ္ဓဘာသာကိုပြန်ပွားစေခဲ့သူပြည်ထောင်နိုင်ငံသားရဲ့အကြောင်းကိုပြပြပေးသွားမှာဖြစ်ပါရစေ။ပရိသတ်များရှင်ကျွန်တော်တို့ရဲ့ Channel ကနေပြီးတော့အခုလိုမျိုးဘုဒ္ဓရရှိစေမယ့်အကြောင်းအရာတွေ၊သုတရတရရှိစေမယ့်အကြောင်းအရာတွေနဲ့အတူထူးဆန်းထွေလာအကြောင်းအရာတွေကျမ်းမာရေးဘုဒ္ဓတွေကိုကြိုးစားပြီးတော့အစဉ်အမပြတ်တင်ဆက်ပေးနေရလဲဖြစ်ပါရစေ။ဒါကြောင့်မို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင်တော့ Subscribe လုပ်ထားပြီးပရိသတ်ကြီးကိုတောင်းဆိုချင်ပါရစေ။ဗီဒီယိုသစ်တွေတင်တဲ့အခါမှာချက်ချင်းသိရှိနိုင်ဖို့အတွက်ဆိုရင်တော့ Notify Bell လေးကိုနှိပ်ထားပေးရမှာလဲဖြစ်ပါရစေ။ကျေးဇူးများကြီးတင်ပါတယ်ရှင်။အကြောင်းအရာလေးကိုစပြီးတော့တင်ဆက်ပေးပါရမေး။ဒီနေ့ကျွန်တော်တို့ Channel ကနေပရိသတ်ကြီးအတွက်ဝင်ရပေးသွားမယ့်အကြောင်းအရာကအနောက်ကမ္ဘာသို့ဗုဒ္ဓဘာသာကိုပြန်ပွားစေခဲ့သူပြည်ထောင်နိုင်ငံသားရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဗီဒီယိုလေးမှာဆက်လက်ကြည့်ရှုပေးပါအောင်ရှင်။ပရိသတ်များရှင်ဖုန်းတော်ကြီးအရှင်အာနန္ဒာမေတ္တရလို့ကြော်ကြားခဲ့တဲ့သူ့ရဲ့အမိခင်ကတော့ Charles Henry Helen Venus ဖြစ်ပါလေ။သူ့ကို1892ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာအင်္ဂလန်နိုင်ငံလန်ဒန်မြို့မှာမွေးဖွားခဲ့တာပါ။ဖခင်ဖြစ်သူကတော့လျှက်စစ်အင်ဂျင်နီယာတစ်ယောက်ဖြစ်သူ Mr. Venus ဖြစ်ပါလေ။ငယ်စဉ်ကတည်းကဖခင်ဖြစ်သူကိုယ်လွန်ခဲ့တာကြောင့် Mr. McGregor ကမွေးစားခဲ့ရလဲဖြစ်ပါလေ။အဲလဟာငယ်စဉ်ကလေးကကျမ်းမာရေးချူစာခဲ့သူဖြစ်ပြီးတော့ပန်းနာယောဂနှိမ့်ဆက်မှုကိုအလွန်မင်းခံခဲ့ရသူလည်းဖြစ်ပါရဲ့။ပညာရေးအနေနဲ့ကတော့ Hollisley College နဲ့အင်္ဂလန်နိုင်ငံ Bath Neuro မှာသင်ကြားခဲ့ရလည်းဖြစ်ပါရဲ့။ဉာဏ်ရည်ထက်မြက်သူဖြစ်ပြီးတော့ပညာထူးချွန်တာကြောင့်ကျောင်းပြီးတဲ့နောက်မှာလည်းဓာတုပေရပညာရှင်တစ်ယောက်အဖြစ်အောင်မြင်ခဲ့ပါရဲ့။သူဟာဓာတုပေရပညာရည်တွေကိုလည်းဒီဇိုင်းမမတ်လေ့လာလိုက်စားခဲ့ပါရဲ့။သိပ္ပံပညာရည်တွေနဲ့ယင်းဤကျောင်းဝင်သူဖြစ်ပြီးတော့လက်တွေ့အမြင်ရှိသူဖြစ်တာကြောင့်ဘာသာရေးယုံကြည်မှုတွေကိုငင်းဆန်ခဲ့သူလည်းဖြစ်ပါရည်။တက်ခွဲကန်းစရာအဖြစ်အလုပ်လုပ်နေစဉ်အတွင်းမှာကြပြာရှည်စည်းတစ်ပုဒ်ကိုသူဖတ်ခဲ့ရပြီးတဲ့နောက်မှာတော့ဗုဒ္ဓဘာသာကိုစတင်ပြီးတော့စိတ်ဝင်စားလာခဲ့ပါရည်။အဲ့ဒီသူဖတ်ခဲ့တဲ့ကြပြာရှည်စည်းကတော့စာအတွင်းအာနိုရေးဖွဲ့ခဲ့တဲ့အာရှတိုက်ရဲ့အလင်းရောင် The Light of Asia ဆိုတဲ့ကြပြာရှည်စည်းဖြစ်ပြီးတော့ဗုဒ္ဓရဲ့ဘဝဖြတ်သန်းပုံကိုရေးဖွဲ့ထားတာဖြစ်ပါရည်။အဲလဟာအဲ့ဒီကြပြာကိုဖတ်ခဲ့ပြီးတဲ့နောက်မှာဗုဒ္ဓကိုကြည်ညိုစိတ်ဖြစ်ခဲ့ပြီးတော့ဗုဒ္ဓဘာသာနိုင်ငံတွေကိုတွားရောက်လို့စိတ်တွေတဖာဖာပေါ်ပေါက်လာခဲ့ပါရည်။သူရဲ့မိတ်ဆွေတယောက်ဖြစ်သူဓာရုပိယဆရာတယောက်လည်းဖြစ်တဲ့ဂျီအိုဂျီစီဆယ်ဂျုံနဲ့ဆက်ဆက်ပြီးတော့ရုပ်ဝတ်အဖွဲ့အစည်းတစ်ခုနဲ့ဆုံတွေ့ခဲ့ပါရဲ့။အဲ့ဒီအဖွဲ့ရဲ့နာမည်ကတော့ Hermetic Aura of the Golden Dawn ဖြစ်ပါရဲ့။ဒီဖွဲ့ကြီးအားဆိုရင်19ရာစုနဲ့20ရာစုအတွင်း Great Peak ချိန်မှာကြော်ကြားခဲ့တဲ့ရှီဟောင်အကီရဲ့ပညာ၊ဂန္ဓာရီပညာနဲ့ပြုဝတ်ပညာတွေကိုလေ့လာလိုက်စားတဲ့အဖွဲ့အစည်းဖြစ်ပါရဲ့။အဲလဟောင်းအဲ့ဒီအဖွဲ့ကြီးမှာ white magic လို့ခေါ်တဲ့ရုပ်ဝတ်ကျင့်စဉ်လေးကိုသင်ယူခွင့်ရခဲ့ပါတယ်။သူ့ရဲ့ဘန်းနာယောဂါကတနေ့တစ်ခါဆိုးရွားလာပြီးတဲ့နောက်မှာတော့အပူပိုင်းဒေသမှာနေထိုင်ဖို့ဆရာဝန်ကညွှန်ကြားတဲ့အခါမှာစီးခွင့်ယူခဲ့ပြီးတဲ့နောက်အရှိတောင်အာရှကိုခီးထွက်ခဲ့ပါတယ်။သီရိလင်္ကာကိုရွေးဖြစ်ခဲ့တာကတော့အပူပိုင်းဒေသဖြစ်တဲ့အပြင်သူလေ့လာလိုက်စားတဲ့ဗုဒ္ဓဘာသာထွန်းကားရနိုင်ငံဖြစ်လို့ပါအဲ့ဒီအချိန်အားဆိုလို့ရှိရင်1898ခုနှစ်ဖြစ်ပြီးတော့သူ့ရဲ့အသက်ကတော့26နှစ်အရွယ်ဖြစ်ပါတယ်။ဒီလိုတွားရောက်ခဲ့ရမှာရုပ်ဝတ်အဖွဲ့ကြီးရဲ့ပံ့ပိုးမှုနဲ့တွားရောက်ခဲ့တာဖြစ်ပြီးတော့အရှိတိုင်းကရှီဟောင်းကန္နာရီပညာရည်တွေကိုလေ့လာရမယ့်တာဝန်လည်းသူနဲ့အတူပါလာခဲ့တာဖြစ်ပါတယ်။ယောဂီကြီးရှရီပါရနန္ဒာရဲ့ထံမှယောဂပညာရည်တွေကိုလေ့လာသင်ယူရင်းနဲ့သူ့ရဲ့နာမည်ကိုလည်းစာမီမေထရာနန္ဒာလို့ပြောင်းလဲခဲ့ပါတယ်။ယောဂပညာရည်တွေကိုလေ့လာရင်းနဲ့တစ်ဖက်ကလည်းပါဠိဘာသာကိုသင်ကြားပြီးတော့တမထအလုပ်တွေကိုလက်တွေ့လုပ်ရင်းနဲ့ဗုဒ္ဓဘာသာကိုလေ့လာခဲ့သူဖြစ်ပါတယ်။အလွန်နှစ်ထောင်အားရလာတာကြောင့်ဗုဒ္ဓဘာသာဝင်တစ်ယောက်ဖြစ်လာသလိုဉာဏ်ပညာထက်မြက်သူဖြစ်တာကြောင့်နှစ်အနေငယ်အတွင်းမှာအဲ့ဒီပညာရည်တွေမှာကျွမ်းကျင်သူတစ်ယောက်ဖြစ်လာခဲ့ပါတယ်။1900ခုနှစ်ဇူလိုင်လမှာတော့ကိုလံပိုမြို့ဘီယိုဆိုဖီအသင်းတိုင်းမှာဗုဒ္ဓရဲ့သစ္စာလေးပါးတရားတော်တွေကိုဟောပြောနိုင်ခဲ့ပါတယ်။နွေးထွေးတဲ့ရာသီဥတုကြောင့်သူ့ရဲ့ဘန္နာယောဂါဟာလည်းတော်တော်လေးသက်သာလာခဲ့ပါတယ်။ဒီဟိုမှာ3နှစ်နေခဲ့ပြီးတဲ့နောက်မှာတော့မြန်မာနိုင်ငံကိုထွက်ခွာခဲ့ပြီးတော့စစ်တွေမြို့ကိုရောက်ရှိလာခဲ့ပါတယ်။သူ့ရဲ့အသက်29နှစ်တိတိပြည့်တဲ့အချိန်1900ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာရှင်သာမဏေဘဝကိုကူးပြောင်းခဲ့ပါတယ်။အဲ့ဒီတုန်းကဘွဲ့အမိကတော့အာနန္ဒာမေတ္တာရိယပါ။နောက်အခါမှာအဲ့ဒီဘွဲ့အမိဟာပါဠိတော်နဲ့လည်းမကိုက်ညီဘူး။ပါဠိတရားနဲ့လည်းမကိုက်ညီဘူးလို့ဆိုပြီးတော့အာနန္ဒာမေတ္တရဘွဲ့ကိုကူးပြောင်းခဲ့တာဖြစ်ပါတယ်။1902ခုနှစ်မေလမှာတော့ရွှေပြားဆရာတော်ကိုဥပစေဆရာပြုပြီးတော့ရဟန်းဘောင်ကိုတက်ရောက်ခဲ့ပါတယ်။ရခိုင်ကနေတဆင့်ဗုဒ္ဓဘာသာကိုပြန်ပွားထုတ်အောင်လုပ်ချင်တာကြောင့်ရန်ကုန်မြို့ကိုခြိတက်ခဲ့ပါတယ်။
ဗုဒ္ဓဘာသာပြန်ပွားရေးအဖွဲ့ဗုဒ္ဓသာသနာသမဂ္ဂအဖွဲ့ကိုစတင်ပြီးတော့ဗုဒ္ဓသာသနာပြန်ပွားရေးလုပ်ငန်းတွေလှုပ်ဆောင်ခဲ့တယ်လို့တစ်ဖက်ကလည်း Buddhism All Illustrated Quarterly Review လို့အမည်ရတဲ့၆ဆောင်ကျမ်းကိုပြုစုခဲ့ရာ1908ခုနှစ်မှာပြီးစီးခဲ့ပါတယ်ဆရာတော်ရေးသားတဲ့ကျမ်းတွေကိုဥရောပတက်ခွင်ကစာကြည့်တိုက်တွေကိုပို့ဆောင်ခဲ့ပြီးတော့လက်ရှိထိတိုင်အောင်ဩစတြေးလျမြန်မာတီဟိုတရုတ်ဂျာမနီအီတလီအင်္ဂလန်နဲ့အမေရိကန်စတဲ့နိုင်ငံတွေကစာကြည့်တိုက်တွေမှာကျန်ရှိနေစေဖြစ်ပါတယ်1909ခုနှစ်မှာဂရိတ်ဖြစ်တဲ့နဲ့အိုင်ယာလန်တို့မှာဗုဒ္ဓဘာသာအသင်းအဖွဲ့တွေဖွဲ့စည်းပြီးဖြစ်တာကြောင့်ဆရာတော်ကိုဖိတ်ကြားတဲ့အတွက်1908ခုနှစ်ဧပြီလမှာအင်္ဂလန်ကိုကြွပြီးတော့တရားတော်တွေကိုဟောပြောခဲ့ပါတယ်။အင်္ဂလန်နေသူတွေဟာအင်္ဂလိပ်လူမျိုးဗုဒ္ဓသားတော်ယဟန်တပါးကိုပထမဆုံးအကြိမ်ဖူးတွေ့ရခြင်းဖြစ်ပါတယ်။ဒီချိန်မှာ6လခန့်တရားလဲလဲဟောပြောပြီးတော့အဲ့ဒီနှစ်အောက်တိုဘာလမှာတော့ရန်ကုန်မြို့ကိုပြန်ခဲ့ပြီးတော့ဗုဒ္ဓဘာသာထူးထပ်ပြန်ပွားရေးလုပ်ငန်းတွေကိုဒီဇိုင်းမမတ်လုပ်ခဲ့တယ်လို့တစ်ဖက်ကလည်းဗုဒ္ဓစာပေတွေကိုရေးသားခဲ့ပါတယ်ပထမကဘာစစ်စတင်ဖြစ်ပွားချိန်1914ခုနှစ်မှာတော့ဆီယာရောရဲ့ယောဂဟာအခြေအနေဆိုးရွားလာခဲ့တာကြောင့်လူဝင့်လဲပြီးတော့ဆေးကုသခဲ့ပါတယ်။ယောဂဟာတက်တာမလာဘဲနဲ့တနေ့တခြားဆိုးရွားလာတာကြောင့်အင်္ဂလန်သို့ပြန်ပြီးတော့ကုသဖို့ဆီယာဝင်တွေကအကြံပေးခဲ့ကြပါတယ်။သူအင်္ဂလန်ကိုပြန်ခဲ့ပြီးတဲ့နောက်မှာတော့မိတ်ဆွေတွေရဲ့ဆောင်းရှောက်မှုနဲ့ပင်ပန်းဆင်းရဲစွာအသက်ရှင်ခဲ့ရပါတယ်။သူရဲ့နောက်ပိုင်းအချိန်ဖြစ်စဉ်တွေကိုတော့တိတိပပမသိရဘဲနဲ့မစ္စတာအယ်လန်ဘန်နက်ဟာအသက်52နှစ်အရွယ်မှာအင်္ဂလန်မော်ဒန်စီရင်စုမှာခွဲလွန်သွားခဲ့တယ်လို့သိရပါဗျ။အနောက်နိုင်ငံတွေကိုဗုဒ္ဓဘာသာပြန်ပွားခဲ့ရမှာမစ္စတာအယ်လန်ဘန်နက်ရဲ့ကြိုးပမ်းမှုကလည်းတစ်စိတ်တစ်ပိုင်းပါဝင်ခဲ့ပါဗျ။သူဟာဆိုလို့ရှိရင် The Wisdom of the Arrest ပြီးတော့ The Religions of Burma ဆိုတဲ့ဗုဒ္ဓဘာသာဆိုင်ရာစာအုပ်နှစ်အုပ်ကိုရေးသားခဲ့ပြီးတော့သူရဲ့စာအုပ်တွေကိုဒီကနေ့တိုင်ဖတ်ရှုကိုးကားနေကြရစေဖြစ်ပါတယ်။သူရဲ့အကြောင်းကတော့လူသိနေလာတာကြောင့်စိတ်ဝင်စားတဲ့ update မြန်မာပရိသတ်တွေအတွက်ရှာဖွေပြီးတော့တင်ဆက်ပေးလိုက်တာဖြစ်ပါတယ်ရှင်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့ကြတဲ့နားဆင်ပေးခဲ့ကြတဲ့ update မြန်မာပရိသတ်တွေအားလုံးကိုလည်းကျေးဇူးများတင်ပါတယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ဒါကျွန်တော်ရဲ့ဗုဒ္ဓဘာသာကိုအနောက်ကဘာကိုပြန်ပွားစေခဲ့တဲ့ဗြိတိန်နိုင်ငံသား Alan Vaness ရဲ့အကြောင်းကိုပြပြပေးခဲ့တာဖြစ်ပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲကျန်းမာပျော်ရွှင်ကြပါစေ။နောက်ထပ် video တွေမှာပရိသတ်ကြီးနဲ့ပြန်လည်ဆုံတွေ့ကြပါမယ်ရှင်။